ကျွန်တော်တို့ကအမျိုးသမီးကိုယ်စားလှယ်ဒီဥဖြစ်တယ်ဆိုတော့လေကျမတို့ဒီလူစုတွေပြောနေကြမလို့ပါဘူးအခုကချင်ပြည်နယ်မှာမလေးမချမ်းဖြစ်နေရတာဟာကချင်ပြည်နယ်တွေမကကျမတို့တနိုင်ငံလုံးအတွက်အင်တာနက်ဝန်ထမ်းကြီးကျွေးစရာဖြစ်ပါတယ် ဒီတော့ကျွန်တော်အမျိုးသမီးကိုယ်စားလှယ်ဒီဥဖြစ်တယ်ဆိုတော့လေကျမတို့ဒီလူစုတွေပြောနေကြမလို့ပါဘူးအခုကချင်ပြည်နယ်မှာမလေးမချမ်းဖြစ်နေရတာဟာကချင်ပြည်နယ်တွေမကကျမတို့တနိုင်ငံလုံးအတွက်အင်တာနက်ဝန်ထမ်းကြီးကျွေးစရာဖြစ်ပါတယ်ကျမတို့ဒီလူစုတွေပြောနေကြတာဟာဒေါက်တာချင်နဲ့တာယာချင်နဲ့ဖွံ့ဖြိုးချင်နဲ့ဆိုလို့ရှိရင်ပထမဦးဆုံးတော့ပြည်တွင်းငြိမ်းချမ်းရေးကိုကျမတို့အရေးယ
ဒီတွင်ဉာဏ်ရဲ့အခြေခံကတူဦးပေါ်တူဦးနားလည်မှုတူဦးပေါ်တူဦးယုံကြည်မှုတူဦးပေါ်တူဦးလေးစားမှုတော်တော်များများပဲဆိုလို့ရှိရင်ပင်လုံးစိတ်တော့ပါပဲပင်လုံးစိတ်တဲ့ဒီကျွန်တော်တို့ဉာဏ်ရဲ့ကိုရယူရမယ်လို့ကျွန်တော်ပြောရုံကြည်ပါတယ် ဒီလိုနဲ့ဒီလိုနဲ့လုံးတည်းစထောင်ရဲ့လားဆိုတာအင်မတန်ပင်ပန်းပါတယ်အင်မတန်ခက်ခဲပါတယ်ပြည်သူရဲ့ထောက်ခံမှုနဲ့တော့ဒုက္ခပေးနိုင်တယ်ဥပမာဆိုလို့ရှိရင်ဒေလုံးကြီးနဲ့ဒေလုံးကြီးကောက်ပြီးတော့မြောင်းပေါက်လို့ရှိရင်လာတော့ပေါ့ခန်းစားချက်လေးကတော့တကယ်ငြိမ်းချမ်းရင်တော့တကယ်ကောင်းတာပေါ့နော်ဘာဘယ်နေရာမှာမဆိုငြိမ်းချမ်းရေးကတကယ်အဓိကပဲလေနိုင်ငံတကာမှာငြိမ်းချမ်း
ကျွန်တော်တို့ရဲ့တကယ်ကိုမှအခုလူမျိုးစုမှလာဖြစ်တဲ့အတွက်အရန်ကမှစိတ်ကောင်းဖြစ်မိပါတယ်တကယ်ကိုမြန်ဆုံးတာကိုမိသားစုကိုဆိုလို့ရှိရင်တော့ ဒီလိုကိုလာဆိုင်မလာဆိုင်ဆိုတဲ့နာမည်ရောင်းလာနေရှိပါတယ်ကလေးလေးရှိပါတယ်ဒီချမ်းကိုလေးစစ်ချမ်းတာပေါ့ချမ်းရဲ့ဟဲ့ရှင်လူကကျွန်တော်ဒီစက်ကမထူးတဲ့ကြောင့်ကိုပြည်တော်အဖြစ်လမ်းလေးရှင်နေပါ